ဖေဒီကာတော့ marketing management ကိုလေ့လာကြအောင်နော် marketing management ဆိုတာဘာအရုံပေါ့နော် what is marketing management ဈေးကွက်ကိုစီမံခန့်ခွဲတယ်ဆိုတာ marketing management အော်ကျွန်တော်တို့ဒီကဲကိုဈေး marketing မှာ CRT CRT သူဖြစ်တဲ့ Philip Kotler မကြခင်အောင်ညီမကြီးလာသွားသေးတယ်နော်မြန်မာပြည်သားတွေ marketing နဲ့ပတ်သက်တဲ့ seminar တစ်ခုကိုလုပ်သွားသေးတယ်အဲ marketing management ဆိုတာသူကပြောခဲ့တယ်ဆို marketing management is တယ် marketing management ဆိုတာ the process of planning and executing the concession pricing promotion distribution or ideas goods and service to create a justified individual and organizational goals ပေါ့နော်အဲ့တော့ marketing ဆိုတာကကျွန်တော်တို့ certified customer marketing ဆိုရင် certified customer တွဲပါနေတယ်နော် customer လို့စိတ်ကျင်နှမှုရရှိအောင်အဲ့တော့ဒီ certified individual တူတူချင်းဒီမှာကိုစိတ်ကျင်နှမှုရရှိအောင်ရယ်နောက်ပြီးတော့ organizational goals ကိုယ့်ရဲ့ company ရဲ့ brand တိုင်းနေရွေချက်တွေကိုရရှိသွားအောင် exchange လုပ်တာဟုတ်နော်အားလုံးအချင်းလုံးပါတော့ဆိုတော့ idea တွေ goods တွေ service တွေပေါ့နော်အဲကုန်ပစ္စည်းတွေနောက်ဝန်ဆောင်မှုတွေအားနောက် idea တွေကိုဒီကဲ့ရဲ့ဒီ customer တွေကိုရောက်အောင်တို့ကဈေးနှုန်းတွေတင်းတင်းတဲ့ဈေးနှုန်းသတ်မှတ်မယ် promotion တွေချမယ်နောက် distribution ဖြန့်ဝေမှုတွေလုပ်မယ်အဲ့ဒီအားတွေအားလုံးရယ်မလုပ်ခင်မှာစီမံဆောင်ခွဲတဲ့ plan တွေရောလုပ်နေစေ executing process တစ်ခုလုံးကိုတို့က marketing management လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ marketing management မှာဘာတွေပါမလို့ marketing management မှာတာဝန်တွေရှိတယ်ပေါ့နော်အဲ့တာဝန်တွေမှာ level တွေသတ်မှတ်တာနောက် timing တွေသတ်မှတ်တာနောက် demand ပေါ့နော်ဝယ်လိုအားအဲ့ demand composition တွေပါတယ် demand ရဲ့ level ဘယ်လောက်ထိလူတွေရဲ့လိုချင်မှု level ဘယ်လောက်ရှိတာတော့ပေါ့နော်ဒီအားကိုထုတ်ရင် timing ဘယ်နှချိန်လောက်လူတွေခဏခဏသုံးမလို့ဟိုစားသောက်ကုန်စင်သိတယ်ကောင်းအောင်လာထုတ်ပါအောင်ဆိုတော့ဒါခဏခဏဝယ်စားမယ်ပစ္စည်းဒီနေ့စားတယ်ဒီနေ့စားပြီးသွားတယ်နောက်နေ့လက်ထပ်စားထပ်ဝယ်စားမှာပဲအဲ့လိုမျိုးတခြားဟို product အသုံးဆောင်နေမတူအသုံးဆောင်တစ်ခါဝယ်ထားရင်ဒါမပြေမချင်းပါစားသောက်ကုန်စားအဲ့လိုမျိုးdemand ရဲ့ timing တွေရှိတယ်ဟုတ်ရနော်အဲ့တော့ကျွန်တော်တို့ဖွဲ့စည်းရဲ့ရွေချက်ပန်းတိုင်းတွေကိုရရှိသွားအောင်ရောက်ရှိသွားအောင်ကူညီပေးနိုင်ဖို့အတွက်အဲ့ demand နဲ့ပတ်သက်တဲ့ level timing composition တွေကိုလည်းဒီ test တွေပေါ့နော် test တွေထုတ်ပြီးတော့အဲ့ဒါတွေကိုစီမံခန့်ခွဲတာကိုလည်းကျွန်တော်တို့က marketing management လို့ခေါ်တယ်โอเคနော်